ฮัลโหลเป็นไงล่ะวะอันนี้เป็นรูปอะไรวะตัวสีก็ว่าเนี่ยโหตัวน้องวิเศษเราตัวพี่ชายเนี่ยพิวรียาละตัวสูบีพิวรีพี่ว่าเนี่ยพิวรีมาตัวสูบะตัวพี่ติปาตุยแต่ช่างก็ว่าเนี่ยเจ้าเนี่ยเป็นในวิโรตัวเราเนี่ยออกเป็นสูบมาเจอเจ้าဆိုတဲ့ဘောဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ဒီမွန်ပြည်သက်ပါတီရဲ့အကွဲပြဲကနေပြီးတော့ဒီမွန်ပြည်သက်ပါတီရဲ့ဒီခေါင်းဆောင်အချုပ်ကဒီ PDF နဲ့တော့ပေါင်းလိုက်တဲ့အခြေအနေပါ NUG နဲ့ပေါင်းလိုက်တဲ့အခြေအနေပါဒီကနေ့ဒီမွန်ပြည်သက်ပါတီရဲ့ဒီစစ်အာဏာရှင်တိုက်ဖျက်ရေးထုတ်ပြန်ချက်ပေါ့ဗျာအဲ့ဒီထုတ်ပြန်ချက်ကိုထုတ်ပြန်လာပါတယ်အဲ့တော့အဲ့ထုတ်ပြန်ချက်ကကျွန်တော်ရှင်းပြတင်ပြသလိုပဲဒီမွန်ပြည်သက်ပါတီရဲ့ညီလာခံတွေနှစ်ဖက်သဘောထားတွေကွဲတယ်အဲ့တစ်ဖက်အုပ်စုတွေကကျွန်တော်တို့လက်ရှိတိုင်းဆက်သွားမယ်မိမိဒေသမှာကြီးမပေါ်ရတဲ့သွားမယ်အဲ့တော့တစ်ဖက်ကဒီအဲ့ဒီအုပ်စုတွေမှာရှင်းအုပ်စုတစုဟာ NUG နဲ့ပူးပေါင်းမယ်အဲ့တော့ဒီမွန်ပြည်နဲ့လို့အရင်ကဘုတ်တိပတ်တရားကအစီလက်မရဖြစ်လာအဖွဲ့ဖွဲ့နော်ဖွဲ့ကျတော့တမဲအခုကတော့ဖွဲ့အချောင်းပြောရပါတော့အဖွဲ့ကတော့ဒီအစီတိုင်းဆက်သွားမယ်တန်းတဲ့ဖွဲ့ကတော့အင်းဒီဆိုရည်တို့မျိုးတို့လည်းအားကျနေပတ်ပေါင်းမလို့ဆောင်းနေတော့လာပြေတင်ရတော့နော်ပြပြတဲ့သူဆောင်းမယ်စစ်ကိုစစ်တိုင်းပဲပေါ့ဗျာအဲဒီဘုံမြေတဲ့ပါတီမှာစစ်တိုင်းမြေအဖွဲ့နဲ့စစ်မတိုင်းမြေအဖွဲ့ဆိုနှစ်ဖွဲ့ကွဲသွားတယ်။တရှိဒီစစ်တိုင်းအဖွဲ့ရောသူတို့ထုတ်ပြန်ချက်တွေထုတ်လာတယ်။ဒါကဒီကနေ့မနက်ပိုင်းမှာသူတို့ထုတ်ပြန်ချက်တွေထုတ်ပါတယ်။အမှသူတို့ထုတ်ပြန်ချက်ကိုကျွန်တော်တင်ပြပါမယ်။ဘုံမြေတဲ့ပါတီကဒီမြန်မာနိုင်ငံရဲ့အော်ဗျာကျွန်တော်အားလုံးရှင်းအောင်ပြောပါအောင်ဗျာခင်ဗျားတို့အားလုံးနားလည်အောင်ပဲကျွန်တော်ပြောပါမယ်။ဒီစစ်တပ်ချင်းမြောင်ပါတီညီလာခံမှာတဲ့ဒီကျွန်တော်တို့စစ်တိုင်းရေးစစ်မတိုင်းနဲ့ပတ်သက်ပြီးတော့သူတို့ဆွေးနွေးခဲ့ပါတယ်။အဲ့တော့အဲဒီဆွေးနွေးမှုနဲ့ပတ်သက်ပြီးတော့တစ်ဖက်ကတော့ဒီလက်ရှိပြက်ခရဲစေတိုင်းသွားမယ်တစ်ဖက်ကတော့ဒီ NUG နဲ့ပူးပေါင်းမယ်ဆိုတော့အုပ်စုထွက်လာတယ်အဲ့ဒါကဒီစက်တက်ချင်းရောပါတီညီလာခံတွေထွက်လာတာအဲ့လိုထွက်လာပြီးတဲ့နောက်ပိုင်းမှာဒီမူပြည်သက်ပါတီပူးပေါင်းဖို့လဲကျွန်တော်တို့ကြိုးစားပါတယ်ဒုတိယစေဦးသိချုပ်ဘုံမူချုပ်ဆလွန်တော်အပေါင်းဝင်ယုံကြည်ချက်အလားသူတို့ရည်တည်ချက်သူကြီးတဲ့ဒီပါတီခေါင်းဆောင်တွေပါတီဝင်တွေအဓိကသူတို့ကဗျာဒီပါတီခေါင်းဆောင်တွေပါတီဝင်တွေတို့ကပြောတာတကယ်တော့သူလက်နက်ကိုင်အဖွဲ့တွေပေါ့ဗျာသူကဒီကျွန်တော်တို့တရုတ်ကွန်မြူနတီပါတီသဘောမျိုးတည်ဆောက်တာပေါ့ဒီကွန်မြူနတီပါတီသဘောမျိုးတည်ဆောက်တာအဲ့မှာကြီးတဲ့ပါတီခေါင်းဆောင်တွေဆိုတော့အဲ့ဒီဒေသရဲ့ဒီလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေကိုဆွလို့ရပါပါတီဝင်တွေဆိုတော့အဲ့ဒီဒေသမှာသူတို့ရဲ့ဒီမွန်ပြည်သက်ပါတီပေါ့ဗျာအဲ့တော့အဲ့ဒီမှာကြီးလက်နက်ကိုင်အဖွဲ့ဝင်တွေကိုဆွလို့ရပါအဲ့မှာကြီးတဲ့ကျွန်တော်တို့ဒီတပ်ဖွဲ့ဝင်တွေကလည်းဒီအာဏာသိမ်းစစ်တပ်ရဲ့အကြမ်းဖက်မှုကိုကာကွယ်ရန်ပြည်ကျော်တိုင်းရင်းသားလူမျိုးများရဲ့လူလားတောင်းတာတဲ့အမျိုးသားတန်းတူညီအမျိုးသားတန်းတူညီနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အပြစ်ဝရရှိသောဖယ်ရယ်ပြည်တော်စုတည်ဆောက်နိုင်ရန်အတွက်စစ်ကောင်စီအစံ့ကျင်တိုက်ပွဲဝင်တွေကတိုင်းဒေသလက်နက်ကိုင်အဖွဲ့စည်းများနဲ့ຫນွေဥတော်လိုင်းအင်အားစုများနဲ့ပူးပေါင်းလက်တွဲပြီးတော့အာဏာသိမ်းစစ်တပ်ကိုတိုက်ခတ်သွားကိုကအပြစ်နဲ့လူလက်ခွင့်ရရှိသောစစ်ကောင်စီမှတောင်းလို့မရတာနော်ဘလို့တိုင်းဝါရံရခိုင်တို့ချမ်းမြောက်လို့ပဲကြည့်ပါနော်ဟိုဖြစ်ချောင်းတို့ထုတ်ပြလိုက်တာတွေ့ရပါတယ်ဒါတော့ဒါသူတို့ရှင်းပါအဓိကအချက်ပါပဲဆက်တဲ့ချိန်မှာပါတီညီလာခံမှာပါတီညီလာခံမှာနိုင်ငံသားတို့အုပ်စုနဲ့နိုင်ငံသားတို့အုပ်စုနဲ့လက်ရှိပါတီရဲ့အတွင်းမှုပဲနိုင်ငံသားတို့အုပ်စုပေါ့ဗျာသူတို့အုပ်စုကသဘောထားတွေကွဲတယ်သဘောထားတွေကွဲတယ်ဦးနိုင်ငံသားတို့အုပ်စုကသူတို့ကဒီစစ်မတိုက်ဘူးလက်ရှိငြိမ်းရေးတိုင်းပဲဆက်ပြီးထိမ့်မယ်သူတို့ကုတေတာကိုစင်မင်းမတော်ဖို့တော့သွားမယ်တိုးတော်လည်းပဲဒီနိုင်ငံသားနဲ့အုပ်စုကတော့သူတို့စစ်တိုက်မယ် NUG နဲ့ပူးပေါင်းမယ် KNU နဲ့ပူးပေါင်းမယ် PDF နဲ့ပူးပေါင်းပြီးတော့သူတို့ဒီတပ်မတော်ကိုတိုက်မယ်လို့သူတို့ကအဲ့ဒီလိုနဲ့ခွဲထွက်လိုက်တယ်အဲ့လက်ရှိဒီတိုင်းသားလက်နက်ကိုင်ဖွဲ့တွေရဲ့စိတ်ထဲမှာကသူတို့လက်နက်ကိုင်ပြီးတော့ဒီတပ်မတော်ကိုတိုက်မယ်ဆိုရင်လက်ရှိဒီနားဆောက်ကအစိုးရပြုတ်ကြမှာပေါ့ဗျာတနည်းအားဖြင့်လားတပ်မတော်ကာကွယ်ဥပဒေချုပ်ဆိုတယ်အဲ့ဒါပါဘူးကြီးမင်းအောင်လည်းယာတူကနေဆင်းပေးရမယ်ပေါ့ဗျာအဲ့လိုအလုံးစုံဒီတပ်မတော်ပြန်ရတော့ချက်ပဲသူတို့ထဲတာတပ်မတော်ကတိုက်ရိုက်ခိုက်ရင်စိတ်မရှိတော့ဘူးဆိုရင်ခင်ဗျားတို့အဲ့လိုယူဆတယ်လာခဲ့နေပါတယ်အခြားသောနေရာတက်လာခဲ့ပါတက်လာခဲ့ကြပါခင်ဗျားတို့တွေ့ရမယ်လက်ရှိနေသားကလည်းကျွန်တော်တို့ဒီအချားတွေပဲခက်နေတဲ့အနေထားပါဒီချင်းတွေကိုလည်းနိုင်ငံတော်ကခင်ဗျာရောက်အောင်ပြန်ပြီးတော့ဆယ်မဲ့နေတာပါပဲရောက်အောင်ပြန်မရရအောင်လည်းလုပ်မှာပါ Okay ဒါတော့ကျဆိုးရဲ့ဗီဒီယိုနော်နောက်တစ်ဗီဒီယိုကတော့ပချီတနေဒီတစ်ရှိဒီတစ်ရှိတာဥပဒေပတ်တိုင်းတော့ပါတော့လည်းပြန်ကြည့်ပါနဲ့သူတောင်းလို့ရတဲ့အင်အားတွေမဟုတ်ဘူးကျွန်တော်တို့အသုံးပြုပေးမယ့်အင်အားတွေဖြစ်လာတယ်ကောင်းတော့ဒါသူကောင်းကျိုးအတွက်ဆိုပြီးတော့ဒါမင်းအောင်လည်းတော့လှုပ်တာပေါ့နော်ကောင်းကျိုးအတွက်သူအတွက်ကောင်းကျိုးဖြစ်မဲ့ဟာကိုသွားရွေးချယ်ပြီးတော့လှုပ်လိုက်တယ်ဒါပေမဲ့ကျောင်းပြည်သူတွေကိုသူအထင်သေးလို့မရအောင်အချိန်မှသူဒီလောက်ခံနေရတယ်သူမှတ်တယ်ပေါ့နော်ပြီးတော့ကျတော့သူ့မှာထုံးစံရှိတယ်ထုံးစံရှိရဲ့ဆိုတာသူဘယ်လောက်မှန်းမှန်းလုံးဝသူမှန်းချက်နဲ့နှမ်းထွက်တယ်မကြိုက်တဲ့ဟာတွေကြီးပဲသူဖြစ်ခဲ့တာပေါ့နော်ဟိုချေးရှာဖွေမှုအပိုင်းတွေတတတဲ့ရှာဖွေမှုအပိုင်းတွေဒီအင်အားတွေကိုအသုံးချနိုင်မဲ့အပိုင်းတွေပြီးရင်သူ့ရဲ့ဒါပင်ပန်းနေတဲ့သူ့ရဲ့စစ်ပန်းနေတဲ့စစ်တီအင်အားတွေအပြင်မှာဒီလိုမျိုးဒါပြည်သူစစ်အနေနဲ့ဒါထိုးထည့်ပြီးတော့အသုံးပြုလို့ရမယ်အခြားနေရာတွေအခြားလုံခြုံရေးထားမဲ့နေရာတွေဒါမျိုးနေရာတွေအတွက်သူကအများကြီးသူ့အတွက်ကောင်းကျိုးရှိတယ်ဆိုပြီးတော့လှုပ်လိုက်တယ်ဆိုပေမဲ့ဒီလိုထုတ်ပြန်လိုက်တဲ့အပေါ်မှာအကုန်လုံးကဒီဟာပေါ်မှာမဝင်ကျင်တဲ့ကောင်တွေကြီးပဲမဝင်ကျင်တဲ့ကောင်တွေကြီးပဲအဲဆိုတော့ဒီဘောမတွေဘယ်လောက်ပဲဘောမပေါ့နော်တကယ်ဝင်တိုက်ဆိုတဲ့ကောင်မှာဒီကောင်တွေကိုတိုက်မဲ့ကောင်တွေမဟုတ်ဘူးဟုတ်တယ်
าจ้าปีดูกาดีใช่ไหมตัวลงว่าใส่หน้ามัวมีสองชิ้นพี่นี่เจ้าชิ้นมาเจ้าปีดูเยอะแยะลูกเอ๋ยชอบปีดูกาถ้าเอาอามาเปลี่ยนลูกเสียมีชีโลถ้าโดนปีดูกาข้าศึกวิเคราะห์ไงจ้าแล้ววะเนาะไอ้หน้าจีเจดีคู่ปากไว้คนยาตัวเลยไหมวะเนาะพี่อ๋อถ้าดีลมีทุกอย่างไล่ไปสุดเลยใช่ไหมถ้าเจ้าโดนปีดูกาตีจับเอาทับเอากูช่วยเชียมช่วยเชียมมาสุดเลยใช่ไหมเจ้าโดนไอ้ทับเอาดีปากกูตีจับเอาช่วยเชียเลยไหมเจ้าเนาะดีอุสาวใจใจเดียวสิว่าเจ้าปีดูกาดีคู่ที่เป็นเชียมมาตาวะเนาะจากช่วงนี้อะสวยน่าชิมเสียบูระชิมไปวะเนาะแต่ว่าตัวเราเมียๆก็คุยยากเลยสุบิโอเราเข้าใจสิเอ้ยไม่รู้งานเราดีหรือเลวเด้เอ้ยดีหรือเลวบีสุดเลยข้ามางานเราจะคุยได้ผู้วิจารณ์เราไหมวะเนาะบางเรื่องส่วนแต่พักกูจะเอาด่าตัวเองแต่พักรีบกูจะตีตัวเอ้ยด่าตัวเองพี่ตัวเองชิมเอ้ยไอ้เรื่องเจ้าเองอะไรอย่างเนี้ยเองอะไรไม่เข้าที่ก็เสด็จแต่สาวเมียก็ด่าเรื่องเองอะไรพี่ลาเลยไหมวะเนาะพี่น้องคู่ก็ถ้าเกิดเราลงว่าอยู่เฉยๆไม่ชิลไอ้เหี้ยกูป้าด่าบีสุบิเอ้ยเองอะไรเลยจะเอาเองอะไรဒီကောသူ့မှာအင်အားသာတိုးသွားတယ်ဆိုပေမဲ့အဲ့အင်အားတွေကျွန်တော်အင်အားတွေသူတုံးလို့ရတဲ့အင်အားတွေမဟုတ်ဘူးကျွန်တော်တို့အတွက်အသုံးပြုပေးမယ့်အင်အားတွေဖြစ်လာလိမ့်မယ်အဲ့တော့ကျွန်တော်ကအရင်တုန်းကဆိုရင်တော့မှတို့တို့ထဲကသတင်းကိုရဖို့အတွက်ကိုတို့တို့ထဲကလူကိုစီယုံပြီးနီလန်းမျိုးစုံနဲ့ကျွန်တော်ကလှုပ်ဆောင်နေရတာအခုကျအဲ့လိုမဟုတ်ဘူးကျွန်တော်ဘက်ကကျွန်တော်ရဲ့လူကိုသူကသွားပြီးဆွဲဆုလိုက်တဲ့ပုံစံမျိုးဖြစ်သွားတဲ့အခါဘာတွေဖြစ်လာမလဲကျွန်တော်ကပို့ပြီးတော့ကိုယ့်လည်းကိုယ်ဒုက္ခရှိနေပြောတာနော်အတက်စရာတွေဖြစ်လာလိမ့်မယ်ဗျာနော်ဘာလို့လဲဆိုတော့အခုချိန်မှာအကုန်လုံးကငါတို့အခွင့်အရေးငါတို့ကိုယ်တိုင်လက်စားချေခြင်းနဲ့အခွင့်အရေးကငါတို့လက်ထဲကိုရောက်လာခဲ့ပြီဆိုတဲ့ပုံစံမျိုးနဲ့ရောက်သွားပြီဆိုရင်ဒီကောက်တွေလုံးဝမွေဝဲကပိုက်ပိုက်တဲ့ဟာပြင်ပို့ပြီးတော့အကြောင်းဆိုးစရာပဲရှိတယ်ဗျာနော်เอ๊ะอ่ะปัจจุบันเนี่ยเดี๋ยวอะไรไปดูนะไปดูสรุปจะไปดูอารมณ์จะไปดูมานะเยอะบ่บ่จ้างอย่างนี้